ဒီရင်းသတင်းတွေပြီးမှတော့ Sports Cinema အစီအစဉ်ကိုဆက်လက်တင်ဆက်ပေးပါဦးမယ်။ဒီအစီအစဉ်ကိုမင်းစီမရဲ့အားကစားသတင်းတောက်တွေဖြစ်တဲ့တောက်ကြနဲ့ရွှေဘုတ်တို့ကဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်။မင်္ဂလာပါခင်ဗျာ။ဘတ်စင်တင်ဆက်ပေးနေကြ Sports Cinema အစီအစဉ်ကနေကြိုဆိုလိုက်ပါရစေ။ဒီတစ်ပတ်ရွေးချယ်ထားတဲ့အားကစားရုပ်ရှင်ကားကဘယ်လိုဇာတ်ကားဖြစ်မလဲဆိုတာကိုပရိသတ်ကအရင်ဆုံးအကြည့်ကြည့်ပါအောင်ခင်ဗျာ။ You're here to play basketball my way and my way is hard.We did not back down ever. I will teach you teamwork. You'll have to earn yourselves. Take a look around you. This ain't Kentucky. Look at this. We ain't never gonna be like that. Then when? From Walt Disney Pictures and producer Jerry Bruckheimer. You ever heard of Texas Western? Comes the incredible. Like the hardest. They're not gonna give us anything.You gotta go out there and you gotta take it. Glory Road. Glory Road လို့နာမည်ရတဲ့ basketball အားကစားရုပ်ရှင်ဇာတ်ကားဖြစ်ပါတယ်။ဒီဇာတ်ကားတွေကပရိသတ်သဘောကျနိုင်မဲ့စိတ်ဝင်စားဖို့ကောင်းနိုင်မဲ့ဇာတ်ဝင်ကန်းတွေကိုကျွန်တော်တောက်ကြတဲ့ရွှေဘုတ်တို့ကတန်ရှင်းပြသပေးမှာဖြစ်ပါတယ်။မင်္ဂလာရွှေဘုတ်။ဟုတ်မင်္ဂလာပါတောက်ကြကြီး။ဒီဘက်မှာကျွန်တော်ဒီ basketball ကားပေါ့နော်။ Glory Road လို့အမည်ခံထားတဲ့ basketball ကားလေးပေါ့။ဒီဇာတ်ကားကတော့တကယ်ဖြစ်ရမှန်းလည်းရိုက်ကူးတာဗျ။ဒါပေမဲ့တော်တော်တော့ကြာနေ1965ခုနှစ်လောက်ကကားလေးပေါ့နော်။ဟုတ်ဒီကားတော့ဒီDon Haskin လို့ခေါ်ရဲဘတ်စကတ်ဘောနေပြပါတော့သူကဟုတ်သူကတော့စကြင်မှာတော့ဒီ UU ဘတ်စကတ်ဘောနေပြပဲနောက်ပိုင်းမှာတော့သူ့ရဲ့ဆိုရင်ရောင်းမလို့ဒီတက်ဆက်ဆိုတဲ့နောက်ပိုင်းတက်ဆူကနေပြီးတော့နေပြဆရာတယောက်ဖြစ်လာကြသူ့အောင်မြင်မှုတွေကြောင့်သူ့အောင်မြင်မှုတွေကြောင့်မနေပြဆရာတယောက်ဖြစ်နေဒါပေမဲ့စစရောက်ချင်းမှာတော့သူ့အတင်ကတော်တော်ကြီးဆိုးသွားတယ်တကယ်ကိုသူ့ရဲ့ဖြစ်နေအဲ့ချိန်မှာလည်းတော့လူမျိုးခွဲကြတဲ့ကိစ္စတွေဖြစ်နေတော့နော်သူတကယ်ရွေးချယ်တော့မယ်ဆိုတော့သူကနေဂရုကစားသမားတွေကိုသဘောကျတယ်သဘောကျတယ်ဟုတ်အဲ့ဒီမှာပဲသူရွေးချယ်လိုက်ပြင်နဲ့တကယ်တမ်းအထဲမှာကျတော့ဒီလူမျိုးခွဲကြမှုတွေနဲ့ပြဿနာတွေတော်တော်တက်ခဲ့တယ်တော်ရင်ဆိုင်ခဲ့ရဟုတ်ကဲ့ဟုတ်ကဲ့ဇလန်ရဲ့အတူကြုံကတော့တော့တယ်တော့ပဲဆရာဟိုကုသောက်ကြာနည်းပြောပြပါအောင်ဟုတ်ကဲ့ဒီနီးပြဟက်စကင်ကသူသဘောကျတာနီဂရိုကစားသမားတွေပဲပေါ့နော်နီဂရိုကစားသမားတွေသူလိုက်စီယုံနဲ့အခန်းကိုအရင်ဆုံးပြောချင်နေကြနောက်ဘော်ဘီဂျိုးလို့ခေါ်တဲ့နီဂရိုပေါ့နော်ဟိုနီဂရိုဆိုတာကျွန်တော်တို့ဒီအများနာလဲအောင်ပြောရမှာဆိုကပ်ပလီလူမဲတွေပေါ့ဗျာလူမဲတွေပေါ့သူစလိုက်စီယုံနဲ့ဒီဘော်ဘီဂျိုးဆိုတဲ့ဒီကပ်ပလီကပ်ပလီတွေကလည်းသူတို့တည်တယ်သူတို့ဒီမျိုးကြီးခွဲခြားခံရတယ်သူတို့ကလည်းဘယ်လိုပြောမလဲသူတို့မတူမတူမတန်လို့ဆက်ဆံခံရတော့သူတို့ကလည်းဟိုလူယူတွေကိုပြန်ပြီးတော့လူရဲ့လူမဲတွေဆင်းဆင်းကကနေတယ်ပေါ့နော်ပြန်ပြီးတော့ဆင်းဆင်းကကနေတယ်အဲ့ချိန်မှာနီးပြသွားပြီးစီယုံတယ်ပေါ့မင်းငါတို့တင်းမှာလာပါသွားမှာမင်းပါပေးပဲညာပေးမယ်စာတို့ချုပ်လာတယ်လို့စီယုံတာပေါ့နော်အဲ့ချိန်မှာဟိုဒီလိုလူမျိုးကြီးခွဲခြားမှုတွေရှိတယ်အဆင်ပြေပါမလားပြန်စဉ်းစားပါတော့နီးပြပြန်ပြောတယ်အမှန်နီးပြပြောတယ်အတားရောင်အတားရောင်ကွဲပြားတာသူမမြင်ဘူးပေါ့နော်မင်းစီမှာဒီကျွမ်းကျင်မှုလျင်မြန်မှုဒီပါနတ်မှုဆိုတဲ့ဒီဘက်စကတ်ဘောကစားတဲ့နေရာမှာကျွမ်းကျင်မှုအများကြီးသူမြင်နေပေါ့နော်သူအဲ့ဒါပဲမြင်နေပေါ့နော်အဲ့နဲ့သူကနီဂရိုကစားသမားတွေပဲလိုက်ခေါ်တယ်နောက်အတင်းကသူ့ကိုဒီနီဂရိုကစားသမားတွေခေါ်ရင်ပေါ့နော်ဒီကပ်ပလီလူမဲတွေခေါ်ရင်ဒီလူကျတနာတွေဖြစ်နိုင်တယ်ပေါ့နော်အစားတော့ကန့်ကွက်တယ်ဒါပေမဲ့လည်းနောက်ပိုင်းမှာမကန့်ကွက်တော့ဘဲနဲ့ဒီနီးပြရဲ့ဆန္ဒကိုလိုက်လျှော့လိုက်ရတယ်ပေါ့နော်နောက်ပိုင်းမှာတော့အဲ့ခေါ်ရာနဲ့ပတ်သက်ပြီးကျတနာတွေတစ်ခုတစ်ခုတက်တယ်ရဟုတ်ကဲ့ပါဗျာဒီကာလကလည်းတကယ်လို့လူမျိုးကြီးခွဲကြတဲ့အချိန်ပေါ့နော်သူတို့ထင်မှာတကယ်လူမဲပြဿနာဖြစ်နေတဲ့အချိန်ပေါ့အဲ့ချိန်မှာသူရွေးချယ်လိုက်တာလည်းတကယ်လို့နီဂရိုတွေနဲ့ဒီလူဖြူတွေနဲ့ရောနေတဲ့အသင်ပေါ့နော်ဟုတ်ကဲ့ဆက်သချင်းမှာပဲဒီသူတို့ကဆက်သတွေ့ချင်းမှာပြဿနာဖြစ်ကြတယ်သူအတင်းသားတွေစားတင်းသားချင်းချင်းကပါလူမဲလည်းပါဟုတ်အတင်းသားချင်းချင်းကသူတို့ချင်းချင်းကမတဲကြဘူးနော်ဆက်သတွေ့ချင်းမှာလည်းသူတို့ချင်းချင်းပြောင်းရတယောက်ကြည့်ရကြည့်မိုက်ကြည့်ကြတယ်ပေါ့တမင်းစားတော့ကြည့်ကြတယ်ဟုတ်ရှိုးကြတော့တရားပြီးတော့မှဒီလူဖြူတယောက်ကလည်းဒီပန်းဒီလုံးမိုက်ဖုန်းနဲ့ဝင်အောင်ပြပြလိုက်အဲ့ပါနောက်ကလူမဲတွေကလိုက်ပြပြအဲ့လိုစိုင်းနေမယ်သူပန်းကောက်ပြီးတော့ပေါ့နော်ဘတ်စကတ်ဘောလှုပ်ပြီးတော့သူတို့အမိုက်ချင်းကိုသူတို့ဒီဘတ်စကတ်ဘောပိုက်လှုပ်ပြီးတော့သူတို့စပြီးတော့ဘတ်စကတ်ဘောစပြန်ရတော့ခင်းစားကန်းထဲမှာပဲဘတ်စကတ်ဘောစကြရတာပဲဟုတ်ကဲ့ပါဗျာဒီကားမှာပြတာကျင်တာတော့သူကလူမဲပြဿနာကိုတော်တော်များပြတာပဲနောက်ဆုံးဒီတင်းနဲ့ချင်းချင်းမှာတော့ပေါ့နော်ဒီလူဖြူမဲပြဿနာခဏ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 ဖြစ်တာပေါ့နော်ဒါပေမဲ့နောက်ဆုံးမှာတော့ဒီဇလန်ရဲ့သဘောတိုက်မှာသူတို့အားလုံးပြန်ကြီးနေသွားကြတယ် Back to the cows Jethro.Hey, hold the basket still, bite size. Horse, you shut your tusk. Cage it, cage it. Get off me. Okay.
ဖြစ်ဒီလူမဲကစားသမားတွေပါတဲ့ဒီ depth set နောက်ပိုင်းတက်တူဘတ်စကတ်ဘောအသင်းကတဖြည်းဖြည်းနိုင်ပွဲတွေရလာတယ်နိုင်ပွဲတွေရလာတယ်ဟိုနည်းနည်းလူသိပုံများလာတယ်ပေါ့နော်အဲ့ချိန်မှာသူတို့တည့်ရဲ့ဒီအဝေးဘွင်းမှာသွားကစားရဲပွဲပေါ့နော်အဲ့ချိန်မှာသူတို့ဟိုဘိုးဘက်ပွဲကိုမရောက်ခင်ပေါ့နော်ဒီဟိုသူတို့အတင်းပတ်စကားနဲ့ဒီလမ်းအဆိုင်ဆိုင်မှာသူတို့ခဏဝင်လာတယ်ပေါ့နော်စားတောက်ပြီးတော့အဲ့ချိန်မှာလူမဲကစားသမားတယောက်ကအိမ်လာတယ်မှာဒီလူလူရဟို IV ထိုးကြည့်လိုက်တယ်ပေါ့နော်အဲ့မှာလည်းတက်လာဖြစ်တယ်အဓိကတော့ဟိုလူလူလူမဲပေါ့နော်ခွဲခြားဆက်ဆံတဲ့ဟိုအတွေးအမြင်နေစပြီးတော့တက်လာဖြစ်တာပေါ့နော်အဲ့မှာတက်လာတခုဖြစ်တယ်နောက်ပြီးသူတို့အရှိပိုင်းတက်လို့နဲ့ပွဲမှာလည်းကွင်းထဲဝင်ခင်မှာပဲဟိုအပေါ်ကဟိုကွင်းပေါ်ကဟိုကွင်းကြီးစင်ပေါ်ပြိတက်တယ်သူစားရတဲ့နေကြစည်းကုန်လို့ပါတော့ပေါက်ပေါက်လို့ပေါ့လူတွေနဲ့ပြစ်ပေါက်တယ်မွေးမွေးဖို့ပေါ့နော်ဒီလူမဲကစားသမားတွေအရင်ကပြစ်ပေါက်တယ်ပေါ့အဲ့ချိန်မှာဒီအသင်းရကစားသမားအချို့နဲ့ဒီပြိတက်တွေနဲ့တော့နည်းနည်းပြိပခါရဖြစ်နေတယ်နောက်ဆုံးဒိုင်ရအဆောက်ပေါ့နော်ပေးတင်တဲ့ပေါင်းမောဆိုတော့မပေးဘူးပေါ့နော်အဲ့လောက်ထိသူတို့ဘယ်လိုပြောမလဲအဲ့လောက်ထိသူတို့အနှိမ်ခံရတယ်ပေါ့နော်နောက်ပိုင်းအဲ့ဒီ media has skin ရဲ့ဒီသူ့အိမ်မှာရှိတဲ့သူ့မိန်းမစီကိုလည်းဒီစာရင်ခန်းသာပို့တယ်ပေါ့နော်မင်းယောက်ျားဒီမိဂရိုးတွေကိုချစ်တယ်ပေါ့နော်မိဂရိုးတွေကိုဘတ်စကတ်ဘောပေးကစားတယ်ပေါ့နော်အဲ့လိုခန်းသာပို့တော့သူအဲ့မိပြအနေနဲ့ရောဒီအတင်းသားကစားသမားတွေအကုန်လုံးအနေနဲ့ရောအဲ့ချိန်ကသူတို့ဆိုဆိုးဝါးဆုံးခက်ခဲလို့တော့ရုပ်လိုက်ရခံရတာပေါ့နော်ဟုတ်ကဲ့ပါဗျာဟုတ်ကဲ့ပါခင်ဗျာဒီဇက်ကတော့ဒီဇက်ချိန်မြင့်ဆုံးလို့ပြောရရနာမည်ကြီးပြိုင်ပွဲပေါ့နော်သူတို့ဒီကမ်တူရီအတင်းနဲ့ဘိုလူးတဲ့ပွဲပေါ့အဲ့ပြိုင်ပွဲကတော့ဒီ NCAA National Championship ပေါ့နော်ဟုတ်အဲ့ဘိုလူးပွဲမှာတော့သူတို့တော်တော်ကြီးကိုစိတ်လူရှာဖို့ကောင်းတယ်ဗျသူတို့ကစားနာကိုကြည့်ရင်းနဲ့ဟိုဘယ်သူပါဖြစ်သွားမလဲနော်ဘယ်သင်းကမှတ်တောင်းမလဲဆိုတော့တောက်ရှောက်မှတ်တောင်းမလဲပါဖြစ်သွားအောင်လဲတေချောင်းဒီဒရိုက်တာလည်းကျွန်တော်တို့ဆွဲခေါ်ပါလားကောင်းကောင်းနဲ့ဟိုတကယ်ရိုက်ပြောင်းပါလားနော်ဟုတ်ကဲ့ဟုတ်ကဲ့ဒီထုံးစံတိုင်းပဲဒါပဲဇလိုက်နောက်ဆုံးမှာတော့ဒီဇလိုက်တို့အတင်းရပဲပြန်ပြီးတော့နိုင်ရပါတယ်ဘလူးနိုင်ပွဲနဲ့အတူဒီ Championship ပြန်ရလာတော့သူတို့ပြန်လာတဲ့ခါမှာတော့အားလုံးကလူသူမဲ့ခွဲကြမရှိတော့ဟုတ်ပြီသူတို့တင်းတော့အားလုံးလိုက်လေကျူလို့ကြရပြဒီဇက်ကတကယ်ဖြစ်မှဇက်ကားဆိုတော့လေနောက်ပိုင်းမှာသူတို့ကစားမဘွားရက်နာဘွားပြီးတော့သူဒီလက်ထောင်ကြီးပြရေးကြီးပြဆရာကြီးဖြစ်လာတဲ့စီတေချာပြရတယ်ကစားသမားဘွားကိုတက်လုံးကစားဝါးတက်လုံးကစားဝါးတယ်ကစားကြီးပြရေးလောက်ကဲလူကလောက်တယ်ချောကလက်သေးနေရသူတို့လာကမ်းမှန်းလာရရှိတယ်သူတို့သွားကစားကြရပါတော့မျိုးမျိုးကစားသမားဘွားချင်းတွေကဆက်ပြီးတော့ပြသွားပြသွားဟုတ်ကဲ့ပါခင်ဗျဘာလို့ဒီစကားအပြည့်မဲ့စကားဆိုမဲ့လက်ရှိတကယ်အပြည့်မှာတကယ်ဖြစ်ခဲ့တဲ့အတိုင်းပေါ့တကယ်လည်းဖြစ်ခဲ့တယ်ပေါ့နော်အဲ့ဒါကိုခြေခံပြီးကြိုက်ထားတာဆိုတကယ်ဟိုအရန်ကောင်းတဲ့စကားပေါ့နော်ဒါရိုက်တာဒါရိုက်တာဂျင်းကာနာရဲ့ဒီအကောင်းဆုံးရိုက်ကျူးပြသွားတယ်2006ခုနှစ်မှာစတဲ့ဖြန့်ချီတယ်စကားရဲ့စုစုပေါင်းကြာမြင့်ချိန်ကတော့106မိနစ်ကြာတယ်ဗျကျွန်တော်တို့ရဲ့ဒီဟိုအမီးတွေမဟုတ်ပါဘူးတော်တော်တော့စုံသားပါပြီကျွန်တော်တို့ပြောတာတော်တော်စုံဆိုတော့ဒီနောက်ပါပဲခဏအရင်မှာဗျဟုတ်ကဲ့ဟုတ်ကဲ့โอเคပါအားကစားပြိုင်ပွဲတိုင်းမှာလို့ရင်ခုန်ဆက်လို့ရှားဝယ်ရတဲ့အများကြီးရှိပါတယ်ဒီဘက်စကတ်ဘောရုပ်ရှင်ဇာတ်ကားထဲမှာလည်းပရိသတ်တွေစိတ်ဝင်စားနိုင်မဲ့အခန်းနေနဲ့ပြည့်နေနေအောင်ဒါရိုက်တာကအကောင်းဆုံးရိုက်ပြသွားနိုင်ပါတယ်ဒီဇာတ်ကားကိုပရိသတ်သဘောကျနှစ်သက်မယ်လို့လည်းထင်ပါတယ်နောက်လာမယ့်ပတ်တွေမှာလည်းအခုလိုအားကစားရုပ်ရှင်ကားကောင်းတွေရှားပွဲတင်ဆက်ပေးသွားမှာဖြစ်ပါတယ်ကြီးစုနေတဲ့ပရိသတ်တွေအားလုံးကိုစိတ်နှပြကျမ်းမှချမ်းသာကြပါစေခင်ဗျ